မှာကင်ဆာယောဂါရှိနေသလားနောက်ခန္ဓာကိုယ်တွေကဘယ်အင်္ဂါတွေအထိကင်ဆာယောဂါပြန့်နှံ့နေပြီလဲဆိုတာကိုသိပ္ပံပညာရှင်တွေကတွေးစစ်ကြည့်ပြီးတော့သိနိုင်ပါတယ်။အခုတော့ဒီနှလုံးယောဂါနဲ့လေဖြတ်တာတွေကိုလည်းဒီလိုမျိုးကြိုတင်ကာကွယ်နိုင်မဲ့တွေးစစ်နေအသေးရှိနေပါပြီ။ကာရိုဖျက်စင်တဲ့ပြပို့ထားတာကိုဖိတ်သက်စင်ကပြောပြပါလိမ့်မယ်ရှင်။လူတိုင်းကျန်းမာရေးစစ်ဆေးရဲ့အခါမှာသွေးထဲမှာကိုလက်စထရောဘယ်လောက်ရှိလဲဆိုတာကိုသွေးစစ်ပြီးတိုင်းတာလေးရှိကြပါတယ်။အခုတစ်ခါမှာတော့နှလုံးရောဂါဒါမှမဟုတ်လေဖြတ်မဲ့အန္တရာယ်ကိုဘယ်သူတွေကပိုဆုံးရရလဲဆိုတာကိုစစ်ဆေးနိုင်တဲ့သွေးစစ်မှုနည်းတစ်ခုထွက်ပေါ်လာပါပြီ။ဒါကတော့သွေးထဲမှာရှိတဲ့ဆီရမိုက်ပါဝင်မှုကိုတိုင်းတာစစ်ဆေးတာဖြစ်တဲ့အကြောင်းကိုမာယိုဆေးကန်းက Jeff Meuson က Skype ကနေတင်ပြပြပါတယ်။ Ceramides are lipids.Similar to cholesterol, so they're waxy molecules. ဆီရမိုက်ဆိုတာကိုလက်စထရောလို့အစီတမျိုးပါ။ဖျောင်းလို molecule တွေနဲ့ဖွဲ့စည်းထားတာပါ။သူတို့ကကိုလက်စထရောလို့မဟုတ်ဘဲဇီဝရုပ်အပြောင်းလဲအချိန်မရွေးဖြစ်နိုင်ပါတယ်။ဆီရမိုက်တွေက LDL လို့ခေါ်တဲ့ဘေးဖြစ်စေတဲ့ကိုလက်စထရောတွေကိုသွေးလွတ်ကြောရဲ့နံရံတွေထဲကိုဝင်ရောက်စေပါတယ်။သွေးလွတ်ကြောနံရံထဲကိုရောက်သွားပြီးဆိုရင်သူတို့ကနံရံတွေမှာကပ်ပြီးတော့သွေးလွတ်ကြောတွေကိုမာလာစေပြီးသွေးကြောကျဉ်လာစေပါတယ်။ဒါကနှလုံးရောဂါနဲ့လေဖြစ်တာတွေဖြစ်နိုင်ခြေကိုပိုတိုးလာစေတာပါ။We found even if you have a very low nolaze tui de ma LDL cholesterol yan na ni le lo twi sit chat ga pya nei naw ma sira mic ko sit lite da ne bdu ga naw ma nalon yoga ne le phyet mu phin nai ji mya le so da ko ti nai ma de tadin gao ga ro luna re ni ne nalon yoga phin nai ji ko 40 ya kan nong shot cha nai ne statin c ko tong swae nai ma de ko le chin shot cha da ne le chin gan lou ja re ga nalon yoga ne le phyet mu phin nai ji ko shot cha pe nai ma de dilo pyaung le mu re lou da ne de tadin 6 pat law chain to le twi ma be လူနာရဲ့ကျန်းမာရေးတည်တည်တတ်တာကောင်းလာတာကိုမြင်နိုင်တော့သူတို့ကဒီလိုပြောင်းလဲမှုတွေလုပ်ဖို့ကိုပိုးပြီးစိတ်အားထက်သန်လာတာလို့မီယူဆန်ကပြောပါတယ်ရှင်